ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးဒီနေ့မှာဆရာကြီးကိုဆက်ဆချင်းပေါ့နော်ကြော့ထားတဲ့သူတွေရှိပါတယ်ဟုတ်ပြီအဲ့ဒီအတွက်သမီးကြော့ပါမယ်ပေါ့နော်သူတို့ကိုစားပေါ့အားလုံးရဲ့ကိုစားပေါ့တာလူခေါ်ပါတယ်ဟုတ်20ရက်နေ့တလ2026ကပါဆရာကြီး21လ20ရက်နေ့တလပိုင်းမကြသေးဘူးဟုတ်ကဲ့ကြံခဲ့တဲ့လပေါ့ဆရာကြီးဟုတ်ပြီဒေါ်ထက်ထဲတဲ့မူဆယ်ရပါဆရာကြီးမူဆယ်လန့်ကြော်လားဟုတ်ကဲ့ဆရာကြီးသူတို့နားထောင်ကြတယ်နော်ဟုတ်ကဲ့ပါဆရာကြီးဝမ်းသာလိုက်သူက2000ကျပ်ပါဆရာကြီးဟုတ်ပြီဗျာသူရေးထားတာလေးဖတ်ပြပါမယ်ကောင်းပြီလက်မှာဖြစ်နေတဲ့အသဘိုးတွေအဖုတွေကိုတဲ့ဆရာကြီးပြောတဲ့ဤအတိုင်းနဲ့ဆောင်ရွက်လိုက်တာတဲ့တနှစ်တတိရီတဲ့လှုပ်ဆောင်တာမှာပျောက်ကင်းသွားလို့ပါရှင်အေးဆရာကြီးလည်းဝမ်းသာပါတယ်ဗျာဟုတ်ကဲ့ပါဆရာကြီးနောက်ပြီးတော့ तू ကဆက်ရေးထားသေးတယ်ဆရာကြီးအခုတဲ့ तू ကခလေးမရလို့ပါတဲ့တအိမ်ကိုစစ်ကြည့်တော့လေတဲ့ဘာပြဿနာမှမရှိဘူးတဲ့ဟုတ်ပြီအမျိုးသားကတော့တဲ့အသက်40ကျော်ပါတယ်အသက်40ကျော်ပါတဲ့40 तू ကလည်း40ဟုတ်ကဲ့ဖန်ပြွန်တရေပေါ့နော်၄ချိန်လှုပ်ဖူးပါတယ်တဲ့မအောင်မြင်ပါတဲ့ဩအမျိုးသားကတော့အရက်နည်းနည်းတောက်ပါတယ်တဲ့နေ့တိုင်းမတောက်ပါတဲ့အလုတ်ကတော့တဲ့အမျိုးသားအလုတ်ကတော့တဲ့ခရီးခဏခဏသွားရပါတယ်တဲ့ဟုတ်ပြီအဲ့ဒါသူတို့ပေါ့နော်ကလေးရနိုင်တာပေါ့ဟုတ်ပြီဘယ်လိုနေထိုင်စားတော့ရမလဲတဲ့ဟုတ်ပြီအဲ့ဒါကတော့အထူးသဖြင့်လေဟုတ်ကဲ့ဆရာကြီးမိန်းကလေးဘက်ကပို့အရေးကြီးတယ်ဟုတ်ကဲ့ဆရာကြီးမိန်းကလေးဘက်ကပို့အရေးကြီးတယ်ဆိုတာချင်းငံဆက်တွေမစားနဲ့ပေါ့ဟုတ်ကဲ့ဆရာကြီးအာဘူးရှာဘူးတို့မုံထီတို့ဟုတ်ကဲ့ဆရာကြီးနော်တင်မော်တီတောင်းတို့မာလာရှန်ကောတို့လို့အဲ့ဒီအစာတွေမစားနဲ့ဟုတ်ကဲ့ပါဆရာကြီးနောက်တစ်ခါအကျော်နဲ့အကျော်လှော်ဟုတ်ကဲ့ပါဆရာကြီးကျွအောင်ကျော်ထားတာဒီလှော်ထားတာဒီဟုတ်ကဲ့ပါဆရာဟိုမှာမင်းဆိုအီဂျာကွေးစမှုစားဘရားကျော်ဟုတ်ကဲ့ပါဆရာကြီးငါးကျော်ကြက်ကျော်ဟုတ်ကဲ့ပါဆရာကြီးအဲ့လိုအကျော်နဲ့အဆက်တွေရှောင်စားပါနော်ဟုတ်ကဲ့ပါဆရာကြီးသူရနိုင်လားတဲ့ရနိုင်ပါတယ်ဒါကတော့ဟိုသာသမီရတယ်မရောက်စရရနာပဲလေဟုတ်ကဲ့ဆရာကြီးနှစ်ယောက်ဆိုစစ်ကြော်လဲတဲ့ချိုရွင်းတာပေါ့ဟုတ်ကဲ့ပါချိုအမျိုးသမီးတွေကမွေးတွေကတအုပ်တစ်လုံးပဲပါတယ်ဟုတ်ကဲ့ဆရာကြီးအလုံးပြုတ်တော့ရနိုင်စရာမရှိဘူးဟုတ်ကဲ့ချိုအမျိုးသားတွေမှာအမျိုးသားတွေယောဂပန်းတိပန်းညှိုးဆိုတာရှင်လည်းမရနိုင်ဘူးဟုတ်ကဲ့ပါဆရာကြီးအဲ့လိုနှစ်ခုမဖြစ်ဘူးဆိုတော့ရနိုင်တာပါပဲဟုတ်ကဲ့ပါဆရာကြီးတချို့အသက်ကြီးမှလည်းရတာပဲသမီးသားသမီးဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးဆက်လက်ပြီးတော့ဟုတ်ကဲ့ဆရာအနာကင်းပြရရှင်းကြပါစေဟုတ်ကဲ့ပါဆရာကြီးဆက်လက်ပြီးတော့26ရက်နေ့တလ2026ပေါ့နော်26တလ26ခုနှစ်မတ်ကျူသင်ထိုင်းရနေ9000ပါဆရာကြီးတာရုပါကျေးဇူးတင်ပါတယ်ဟုတ်ကဲ့သူရေးထားတာလေးကလည်းတာဥအိမ်မှာတဲ့ရေအိတ်ဖြစ်နေပါတယ်တဲ့ဆရာကြီးပြောသလိုတဲ့မနဲ့ခွေးတော့ညချင်းချိုအရသာကိုစားနေပါတယ်တဲ့ဆက်စားပါဟုတ်ကဲ့ပါဆရာကြီးကြောက်သွားမှာပါဟုတ်ကဲ့ပါဆရာကြီးမပြောက်ရင်တော့မှပုံမကြီးတော့တန့်သွားလိမ့်မယ်ဟုတ်ကဲ့ပါဆရာကြီးဖြည်းဖြည်းချင်းကျုံသွားလိမ့်မယ်နော်ဟုတ်ကဲ့ပါဆရာကြီးခွဲထုတ်လိုက်တယ်လို့ချက်ချင်းတော့မပြောက်ဘူးဟုတ်ကဲ့ပါဆရာကြီးဖြည်းဖြည်းချင်းကျုံသွားလိမ့်မယ်လို့ဟုတ်ကဲ့ပါဆရာကြီးဆရာကြီးရဲ့မြစ်တာကိုလည်းခံယူပါတယ်တဲ့တာရုပါဟုတ်ကဲ့29ရက်နေ့တလ2026ပေါ့နော်သူကတော့ကိုရဲထွန်းရန်ကုန်ကပါ9000ကျပ်ပါဆရာကြီးတာရုပါသူကဒုတိယအကြိမ်ကြော့တာပါဆရာကြီးဆရာကြီးရဲ့စေပညာကိုလေးစားလို့ပါတဲ့ဟုတ်ပါပြီဟုတ်ကဲ့နောက်တစ်ခါ30ရက်တလ2026ပေါ့နော်မက်နီလာရှိန်မှာမော်လမြိုင်ရပါသူကတော့ကြက်3သိန်းပါဆရာကြီးအများကြီးပဲဟုတ်ကဲ့ဆရာကြီးအများကြီးပဲနောက်တစ်ခါပင်လုံစာပေးရ3သိန်းပါဆရာကြီးဟုတ်ပြီနောက်ကသမီးရဲ့အကိုဥဟင်းတာပေါ့နော်တောင်ကြီးရပါသူကလည်းဆရာကြီးအတွက် green tea လေးပို့ပေးပါတယ်ဆရာကြီးကျေးဇူးထူးတင်ပါတယ် green tea ကတော့သိကောင်းတာကဲဆရာကြီးလက်ခံပါတယ်ဒါ3သိန်း2000ပါဆရာကြီးဟုတ်ပြီအားလုံးကိုကျေးဇူးတင်ပါတယ်ဆရာကြီးကလည်းပဲလူရှင်တွေအားလုံးရဲ့ကိုယ်ကြမ်းမာခြင်းစိတ်ချမ်းသာခြင်းပြည့်စုံပါစေဘေးအမျိုးမျိုးရန်တွေတဲ့ကင်းပါစေသူတို့ကောင်းများနဲ့ပေါင်းသင်းရပါစေဒီဥမာများနဲ့ကင်းလွဲပါစေဒုက္ခိအတ္တနံပရိဟရန္တုမိမိခန္ဓာကိုမိမိချမ်းချမ်းသာသာရွတ်ဆောင်နိုင်ကြပါစေလို့မေတ္တာပို့သလိုက်ပါတယ်ဗျာပြည့်တဲ့ဆုနဲ့ပြပါလေဆရာကြီး